ပင်လုံစာပေပြည်သက်များပေါင်းမင်္ဂလာပါရှင်ဒီနေ့မှလည်းပင်လုံစာပေကထုတ်ရတယ်ဆရာကြီးဩတုဥယျံအောင်နဲ့ဆရာကြီးဥကျော်မြင့်တို့ရေးသားတယ်ယောဂဆိုအာဟာရနဲ့ကုစားစင်များနဲ့ကျန်းမာရေးလက်ဆွဲစာအုပ်ပေါင်းချုပ်မှစောင်းပါလေးတွေကိုဖတ်ပြပါမယ်ရှင်ဒီနေ့ဖတ်ပြမယ်စောင်းပါလေးကတော့တိုနာယောက်ျားအင်္ကာတိုဝင်းချင်းဆိုတဲ့အကြောင်းဖြစ်ပါတယ်တိုနာယောက်ျားအင်္ကာတိုဝင်းချင်းတိုနာဆိုတာကျမ်းမာရေးနယ်ပယ်အတွဲပွင့်ပွင့်လင်းလင်းပြောရရင်ယောက်ျားလေးတွေရဲ့အင်္ကာဆက်ကယောက်ျားတစားတိုတက်သွားတာပါပဲအမှန်ကကြွက်သားယုံတက်သွားတာပါမိန်းကလေးတွေမှလည်းဒီလိုပဲအင်္ကာဆက်ကကြွက်သားတွေအပေါ်ကိုယုံတက်တတ်ပါတယ်အပေါ်ကိုမတက်ဘူးဆိုရင်ပေါင်ရင်ဥရင်တွေမှဥကျွန်းနာတွေဖြစ်တတ်ပါတယ်တိုတက်သွားပြီဆိုရင်တော့တော်တော်အနေရခက်ပါတယ်။ဘာဖြစ်လို့အပေါ်ကိုတက်ရသလဲမေးစရာရှိတာပေါ့။အပေါ်တက်တဲ့အကြောင်းကအပေါ်မှာနေရာလွတ်ရှိနေလို့တက်ရတာပေါ့။အပေါ်မှာသူ့တဘာဝဓာတ်တွေပြည့်စုံနေရင်သူ့အတွေ့နေစရာမရှိဘူးလေ။စီးအိမ်တို့ကြောက်ကတ်တို့ကသူ့အလုပ်တွေကိုသူတို့ပုံမှန်လုပ်နေရင်အပေါ်ကိုတက်စရာအကြောင်းမရှိဘူး။အဲ့ဒီတိုနာကအသက်ကိုပါအန္တရာယ်ပေးနိုင်ပါတယ်။ဘာကြောင့်ဖြစ်တာလဲအာကာသဓာတ်ကြိုက်စာတွေဖြစ်တဲ့အကျော်တွေစားမယ်ညှော်မိမယ်ဆိုလို့ရှိရင်တိုနာအဖြစ်များမှာပဲအရက်တောက်တာရိုးရိုးတောက်တာမဟုတ်ဘဲအမီးကအကျော်ဖြစ်နေတာမျိုးမနဲ့မိုးလင်းရင်လက်ဖက်ရည်တောက်တယ်ဆိုပါတော့ဤကြကွေးစမူစာမပါဘဲမတောက်ကြဘူးဒီတိုနာကကလေးတွေမှာလည်းဖြစ်ကြတယ်ငမုံကျော်လေပေါင်းတို့လေပွားတို့ဒီအစားများတဲ့ကလေးတွေမှာတွေ့ရတတ်ပါတယ်ကလေးတွေအနေနဲ့အစာအာဟာရကိုမျှတအောင်စားပါဒါကြောင့်ကစက်ကအကျော်ရှောင်ပါနှာခေါင်းကညှော်ရှောင်ပါမျက်လုံးကဖုံးပွတ်တာကိုရှောင်ပါလျှော့ပါနားကစုညံတံတွေကိုရှောင်ပါကိုယ့်အိမ်နားမှာလော့စပီကာအကျယ်ကြီးဖွင့်တာမျိုးကြုံရမဲ့သူတွေရှိမယ်အပြစ်မမြင်ပါနဲ့ကိုယ်နားလေးကိုဂွန်းလေးနဲ့စုထားပါနားပိတ်တဲ့ပစ္စည်းလေးတွေရှိပါတယ်အဲ့ဒါလေးတွေနဲ့ပိတ်ထားလိုက်ပေါ့ဘေးပတ်ဝန်းကျင်ရဲ့အခက်အခဲတွေကိုယ့်ကိုလာရိုက်ခတ်တာအပြစ်မမြင်ပါနဲ့အတ္တသမပတိတိကိုကိုကိုစောင့်ရှောက်တတ်တဲ့အကျင့်ပဲနိုင်နေအောင်စောင့်ရှောက်ပါတိုနာဖြစ်နေပြီဖြစ်ချင်နေပြီဆိုရင်ရေကူးပါလမ်းလျှောက်ပါရိန်းဘာကွင်းကိုချင့်ချိန်ပြီးဆွဲပါဝုန်းကနေဆွဲလိုက်တာမျိုးမဟုတ်ဘဲဖြည်းဖြည်းချင်းချပြားထောက်လက်အပေါ်ဆန့်နိုင်တဲ့လောက်ကလေးတိုးတိုးပြီးဆောင်ရွက်ပါလိန်စေးကတော့နေ့တနခါညကရမက်ကိုဝမ်းပိုက်ကနေအောက်ကိုဖွာဖွာလေးဖိကာအောက်ကိုဆွဲချတဲ့ပုံစံနဲ့လိမ့်ပေးပါစိုးရင်ကြီးပြီးအပူသွားလိမ့်ရင်ပိုတိုတက်သွားလိမ့်မယ်အစေးအပူမလိမ့်ပါနဲ့စားရမှာကတော့ထုံးစံအတိုင်းမနဲ့အေးခါညချင်ချူအရသာစားပါနှစ်နာရီတခါလေသန့်ရတဲ့နေရာမှာလေရှူပါကြောက်ကက်နဲ့စီးအိမ်တို့မှာလိုအပ်တဲ့ရေဓာတ်တွေပြည့်အောင်အရွယ်အလိုက်အလုတ်အကင်လိုက်အနေအထားအရာရေများများတောက်ပါကလေးဆို1လီတာလူကြီးဆို3လီတာ4လီတာလောက်တောက်ပါဒီနေရာမှာရေခဲရေတော့မတောက်ရပါဘူးစားရမာတွေကတော့ပြောပြပါပြီရှောင်ရမာတွေကတော့ထပ်ပြောပါတယ်အကျော်အဆက်ရက်လိုက်ပါဒါကတော့ဆရာကြီးကတိုနာအတွဲလမ်းညွန်ချက်ဖြစ်ပါတယ်ရှင်အားလုံးပဲအစာဝအနာကင်းဘုရားရှင်ကြပါစေရှင်